ဘုဒ္ဓလောကေသမုပ္ပန္နောဟိတာယသဗ္ဗပါဏိနံဓမ္မောလောကေသမုပ္ပန္နောဒုက္ခာယသဗ္ဗပါဏိနံသံဃောလောကေသမုပ္ပန္နောပုညခိတံနှုတ်တရံဣတိနသစ္စာဝိစေနဒုက္ခိတာဟွန်တုပါဏိနောဘုဒ္ဓောအရဟံတသုတယံဘူကိုင်းတူနိုင်မမြင်ဂေါတမဖျားရှင်သည်တဗ္ဗပါဏိနံခသိမ်းမြတ်စွာတတ္တဝါပေါင်းတို့၏ဟိတာယလောကီလောကုတ္တရာနဗျာသောအစီပွားလူငါလောကီလူပြည်နယလောကတတွင်၌သမုပ္ပန္နောကောင်းစွာမသွေပွင်ထွန်းပေါ်ပေါက်တော်မူခဲ့ပါ၏ဓမ္မောမလီတံပုလီတံနိဗ္ဗံပရိယဟုစွတ်သောစေဘာသောတရားတော်မြတ်သည်တဗ္ဗပါဏိနံခသိမ်းမြတ်စွာတတ္တဝါပေါင်းတို့၏ဒုက္ခာယလူနဲ့နိဗ္ဗံသုံးတန်သောချမ်းသာလူငါလောကီလူပြည်နယလောကတတွင်၌သမုပ္ပန္နောကောင်းစွာမသွေဖြည့်ထွန်းပေါ်ပေါက်တော်မူခဲ့ပါ၏တန်ခောမကထံ၄ယောက်ဗလတံ၄ယောက်စွတ်သော၈ယောက်သောအရိယသံဃာတော်ပေါင်းနှင့်တကားအလုံးစုံသောသမုဒ္ဓိသံဃာတော်ပေါင်းတို့သည်တဗ္ဗပါဏိနံခသိမ်းမြတ်စွာတတ္တဝါပေါင်းတို့ဤအနုတ္တရံအတုမရှိမြတ်လစွာသောပုညာခိတံကောင်းမှုမျိုးစေတို့ဤစိုက်ပျိုးကြေချာရလျာမြေကောင်းတပွဲလောကေလူပြည်နယလောကတတွင်၌သမုပ္ပန္နောကောင်းစွာမသွေဖြည့်ထွန်းပေါ်ပေါက်တော်မူခဲ့ပါပေ၏ဣတိနသစ္စာဝေစီနဤသို့နှုတ်တန်ဖို့ထုတ်ပြန်၍ဟုံးမှန်မကြွာဆူလိုက်ရသည်ပဏာမသစ္စာစကားကြောင့်ပါဏိနောတိုင်းသူပြည်သားကပါသူကပါသားတတဝါများတို့သည်ဒုခိတာကိုစိတ်နှပြချမ်းသာခြင်းရှိကြကုန်သည်ဟွန်တူဖြစ်ကြပါစေကုန်သတည်းနေဒုက္ခသာဆင်းရဲခသိမ်းမလဲကင်းငြိမ်ကြကုန်သည်ဟွန်တူဖြစ်ကြပါစေကုန်သတည်းနိဗ္ဗယသဗိယံခသိမ်းမလဲကင်းငြိမ်ကြကုန်သည်ဟွန်တူဖြစ်ကြပါစေကုန်သတည်းအာတောကသမညုမမိန်တကုရှင်၍စိုးရင်မနှောင်ကြောင်းကြပူးဆွေငိုကြွေးခြင်းမလဲကင်းဝေးကြကုန်သည်ဟွန်တူဖြစ်ကြပါစေကုန်သတည်းဟွန်တူယခုစွတ်သောသစ္စာစကားနှင့်ပုလဝတ်သောမေတ္တာဓာတ်အရှိန်ဝါတို့ကြောင့်အချိန်မကြာကိုစီကိုငှဖြစ်တော်မူကြပါစေကုန်သတည်း